လုံးမင်္ဂလာပါဗျကျွန်တော်ကတော့လူငယ်ရဲ့ better version ဖြစ်ဖို့အတွက်နေ့စဉ်မျှော်ပေးနေမှာရိုးဖြစ်ပါတယ်ကျွန်တော်ဒီနေ့မှာလူငယ်ကိုဗာကြောင့်ပြောပြချင်တယ်ဆိုတော့2023လည်းရောက်တော့မယ်ပေါ့နော်အဲ2023ရောက်တဲ့အချိန်ကျရင်ကျွန်တော်အဖြစ်မနေရှိသေးတဲ့ကျွန်တော် habit ခုနှစ်ခုကိုကျွန်တော်ဒီနေ့ပြောပြသွားမှာဖြစ်ပါတယ်နံပါတ်1ချက်ကဘာဖြစ်မလဲဆိုတော့နံပါတ်1ချက်ကသောက်ဖတ်တဲ့လေးတဲ့ဟုတ်တယ်ကျွန်တော်ဒီလိုဗီဒီယိုတွေပဲထိုင်ကြည့်နေလို့အဆင်မပြေဘူးဘာလို့လဲဆိုတော့မတူဘူးကွာဒီလားကျွန်တော်လည်းတောင်နောက်ပိုင်းမှတဖြည်းဖြည်းသိလာ။ဘာကြောင့်ဘလို့သိလာလဲဆိုတော့ကျွန်တော် sound တွေအများကြီးဖတ်တဲ့အချိန်ကျမှကျွန်တော်အရင်တော့ YouTube video တွေပဲကြည့်ရယ်။လိုက်လေလာတယ်သူတို့ပြောရတာလေးလိုက်လို့ကြည့်ရယ်။ဒါပေမဲ့ကျွန်တော်တကယ် deep dive learning တို့ဘာလို့အဲ့အချိန်ကျလုံးတွဲအချိန်ကျရင်ကျွန်တော်အရေးကြီးဆုံးကဘာဖြစ်နေလဲဆိုတော့ကျွန်တော်တွေ sound ဖတ်တဲ့အလေးချင်းကပို့ပြီးတော့အရေးပါနေအောင်တွေးရတယ်။ကျွန်တော်ဒီနေ့ဘာကြောင့်ပြောပြချင်လဲဆိုတော့အဲ့ sound ဖတ်တဲ့အလေးချင်းကိုကျွန်တော်မွေးမြူစေချင်တယ်။ကျွန်တော်အရင်တော့ကျွန်တော်လုံးဘူးရယ်ပေါ့နော်။အရင်ကစာအုပ်တွေဖတ်တယ်ကျွန်တော် consistency မဖြစ်တာတွေ့ရတယ်စာအုပ်ဖတ်တဲ့လူငယ်ကဘာလို့လဲဆိုတော့စာအုပ်တွေဖတ်တာကြာတယ်ပေါ့နော်တစ်ခါကြာရင်လည်းကျွန်တော်အုံနောက်ထဲမှာ limit ဖြစ်နေတဲ့အပိုင်းတွေပါရှိရယ်ဘလို့ limit ဖြစ်နေရလဲစာအုပ်ဖတ်တဲ့အချိန်ကြာရယ်ပေါ့နော်ဘာ limit ဖြစ်လဲဆိုတော့ကျွန်တော်အများစုကကြာတော့ဥမာငါဒီနေ့တရက်ကိုဟိုနှစ်မျက်နှာဒါဆက်ဆက်ဖတ်တဲ့လူတွေတော့အရင်အခုဖတ်နေကြတဲ့သူတွေကျွန်တော်ပြောပြချင်တာပေါ့နော်ကျွန်တော်အုံတော်ထဲမှာ meta blog ကြီးရှိဘာ meta blog ကြီးကဘလို့မျိုးကြီးလဲဆိုတော့ကျွန်တော်ပုံဝင်ချင်တချို့ကြီးကတ်တက်ထားတဲ့အရာတွေပေါ့နော်တခါကြီးကျစင်ချင်ပေးမိရဥမာဟိုအရင်တော့ကျွန်တော်တွေကပောက်မှာတမိုင်ကို10မိနစ်တွေပြေးဖို့ဆိုတာဘလို့မဖြစ်တော့ဒါပေမဲ့စင်ချင်ချိုးပြလိုက်တဲ့အချိန်မှာနောက်ပိုင်းလူတွေဆက်ဆက်ပြီးပြေးနိုင်တော့တွေ့ရအဲ့ဒါဘာဖြစ်တာလဲဆိုတော့ကျွန်တော်ရဲ့ mental တွေကအကုန်လုံးက limit တွေဖြစ်နေ blog တွေဖြစ်နေပေါ့နော်ဥမာတရက်စာကိုတူဖတ်ဖို့ဆိုတာပုံမှန်တမယူကြအားဖြင့်ဖြစ်နိုင်လားဆိုတော့ကျွန်တော်မဖြစ်နိုင်ဘူးပေါ့နော်ပုံမှန်တမိုင်းထင်းတာပေါ့နော်ဒါပေမဲ့ကျွန်တော်ရအောင်တရက်တအုပ်ကိုစပြီး try ရည်နေပေါ့နော်ဟိုတကယ် physical book တွေ physical book တွေကိုကျွန်တော်တရက်တအုပ်ရအောင် try ကြည့်ရဲအချိန်ကဟုတ်ပြီငါတရက်တအုပ်တော့ဖတ်နိုင်တော့ဟုတ်တယ်ဖတ်နိုင်နေပေါ့နော်ဖတ်နိုင်ပြီငါအဲ့တော့မှတ်မိအောင်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်ကိုယ့်ကို frame ချလိုက်တယ်ဘယ်လိုချလိုက်လဲဆိုတော့ငါတရက်တအုပ်ဖတ်မယ်ပထမတရက်မှာဒီနေ့တနေ့ကိုအတကုံဖတ်ဟဲ့ speed reading technique ပေါ့နော် speed reading technique ကိုလည်းကျွန်တော်တစ်ချက်ပြောပြပေးမယ်ပေါ့နော်ကျွန်တော်လုပ်တဲ့နည်းလမ်း scanning လို့ပြောတာပေါ့နော်ဟို scanning လုပ်တဲ့နည်းပေါ့ဥမာ scanning လုပ်တဲ့နည်းဒါဘယ်လိုလဲဆိုတော့ကျွန်တော်တွေ sound တုတ်ဥမာကျွန်တော်ဒီမှာ sound အရှင်း sound တုတ်ရှိရပေါ့နော် sound တုတ်ကြည့်ရခြင်းညာရင်ကျွန်တော်ဒီမှာဆိုရင်ဒီလက်ညိုးပေါ့နော်လက်ညိုးကိုသုံးပြီးဖက်ဒီလိုမျိုးလက်ညိုးသုံးပြီးအဲ့လိုလက်ညိုးကိုရောက်ရှောက်ရွေ့ရောပေါ့နော်အဲ့ဒီကဘာလဲဆိုတော့ကျွန်တော်စိတ်ကနေလိုက်မဖက်နဲ့အတန်ထွက်ပြီးတော့စိတ်ထဲကနေလိုက်မဖက်ဘဲနဲ့ဒီလက်ညိုးသွားတဲ့အနောက်ကိုပဲတောက်လျှောက်လိုက်ပြီးဒီလိုမျိုးတောက်လျှောက်ဆွဲသွားတဲ့အချိန်ကဘာလဲဆိုအတိတ်တောင်မြန်လာတွေ့ရတယ်ပေါ့နော်ကျွန်တော်တွေအဲ့ဒါဘာဖြစ်တာလဲဆိုတော့ကျွန်တော်တွေပထမဆုံးနေတာ speed reading technique တွေကကျွန်တော်သုံးနေတခုပေါ့အဲ့ဒါကြောင့်ဘာဖြစ်လာလဲဆိုတော့ကျွန်တော်တရက်တအုပ်ဖတ်နိုင်လာတယ်ပေါ့နော်စာအုပ်တွေကိုအဲ့ဒီ technique ကိုတခုသုံးလိုက်တဲ့အတွက်အဲ့ဒါဘာဖြစ်လဲဆိုတော့ငါတရက်တအုပ်ဖတ်တဲ့အချိန်ကဘာလုတ်သွားလဲပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်စာအုပ်ဖတ်ရင်လည်းလုတ်တာရှင်းရှင်းလေးပဲပေါ့နော်ဒီhighlight လိုက်တာပေါ့နော်ဒီ highlight တစ်ခုဝယ်ပြီးတော့ဒီကျွန်တော်စာအုပ်တွေပေးမှာမနှမျောနဲ့ဘာဖြစ်လဲဆိုတော့ကျွန်တော်လူများစုကစာအုပ်တွေပေးမှာနှမျောရယ်ပေါ့နော်လုံးဝမနှမျောနဲ့ဒီစာအုပ်ဒီ highlight တိုင်းနဲ့အသေးလိုက်တာပေါ့နော်တေးလိုက်တာကိုတကယ်ဖတ်မဲ့ဟာကိုလိုက်တတ်တာအဲ့လောက်လိုက်တာအချိန်ကျဘာဖြစ်လာလဲဆိုတော့ဒါပထမတစ်ဆင့်ပြီးသွားပြီပေါ့နော်ဒုတိယတစ်ဆင့်မှာကျကျွန်တော်ဘာလုပ်ရမလဲဆိုတော့အဲ့ double scan နေထပ်ဖက်တကယ် double scan နေမှာကျကျွန်တော်တွေဘာလဲဆိုတော့တချို့ပထမအချိန်မှာကျွန်တော်ဒီစာအုပ်ကြောင့်နားမလည်လိုက်ဒီတိုင်းscan ဖတ်တယ်လို့မြင်မြင်ဖတ်သွားတဲ့အတွက်သိပြီးတော့နားမလည်လိုက်တဲ့ဘိုင်းနေရှိဒုတိယအချိန်ကျောင်းဘာလဲဆိုတော့ data light ဖတ်အဲ့ဒီ highlight လုပ်ထားတဲ့နေရာကျရင်ပို့ပြီး data ထပ်ဖတ်ကိုပထမတစ်ခေါက်မှ highlight လုပ်ထားရပေါ့နော်အဲ့ချိန်မှာဘာလဲဆိုတော့နှစ်ခေါက်မှတ်မိလာပဲအခေါက်မှတ်မိလာတဲ့အတွက်ဘာဖြစ်လာလဲဆိုတော့ဒုတိယတတိယအချိန်ရောက်တော့ဘလို့ဖတ်လို့ရလဲပေါ့နော်အာဟုတ်ပြီနည်းနည်းတော့အဆင်ပြေလာပြီပေါ့နော်ဒီစောက်တရားကျောင်းနားလည်လာပြီအဲ့တတိယအချိန်ကျရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်တွေ note taking လိုက်လို့ပေါ့နော်ဒီစောက်တရားမှတ်ထားတာတွေဟိုနံပါတ်1တစ်ချက်ကကြောက်ကျွန်တော်တွေ note taking လုပ်တဲ့ချိန်မေးရမယ့် check ကဘာလဲဆိုတော့ငါဒီစောက်ထင်ရနေပြီးရောငါအဓိက learning point ရမယ့်3ခုကဘာရှိကျွန်တော်အများကြီးမယူနဲ့3ခုကဘာရှိမလဲငါဒီစောက်ထင်ရအတိုင်းအောင်ငါလုံးလုံးရမယ့် action take က action plan ဘာရှိမလဲအဲ့ဒါချရေးကြည့်ပြီးတော့ note လိုက်မှတ်မယ်အဲ့ note ထုတ်ထားတဲ့ဟာကျွန်တော်တကယ်အရာရဲ့ပထမဆုံးအနေနဲ့ learning point 3ခုရဲ့အဲဒုတိယအချက်ကကြောက်ဘာရှိလဲဆိုတော့ဒီ plan ပေါ့နော် action plan ပေါ့ action plan ကိုကျွန်တော်ချရေးဥမာဒီစာအုပ်ထဲမှာမှာကို action လုပ်ရမယ့်အရာတစ်ခုလောက်ပဲရှိရသေးတယ်ရတယ်ဘာဖြစ်တစ်ခုပဲထည့်ရေးကျွန်တော်စာအုပ်ထုတ်ဖတ်ပြီးရောကျွန်တော် action မလုပ်ရင်ပေါ့အဆင်မပြေနိုင်ဘူးပေါ့နော်နောက်ဆုံးအဆင့်ကကျ sorry ကျွန်တော်နောက်ဆုံးအဆင့်ကကျတော့ဘယ်လိုလုပ်စီခြင်းလဲဆိုတော့ကျွန်တော်ကတော့ဟိုဗီဒီယိုလေးပြန်ရဖို့စဉ်းစားရတယ်ပေါ့နော်ကျွန်တော်တရက်တအုပ်ဖတ်ထားတဲ့ဗီဒီယိုတွေ
တော့ကျွန်တော်အခုလေပြင်ဆင်နေရယ်ကျွန်တော်အဲ့ပေါ့နော်ဒီနောက်ကျွန်တော်ဖတ်ကျွန်တော်ဟိုတက်နေရလဲကျွန်တော် post လေးတစ်ခုတင်လိုက်တယ်ကျွန်တော်ဖတ်ထားစာအုပ်တွေ note တွေပြီးကျင်လာပေါ့နော်အဲ့တော့ကျွန်တော်ကဘာလဲဆိုတော့ကျွန်တော် note တွေကိုပြန်ပြီးဖတ်ပြပေးမယ်ပြန်ပြီး sharing လုပ်ပေးမယ်ကျွန်တော်လူငယ်တွေကို sharing လုပ်ပေးမယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်ဒီစာအုပ်ကိုဖတ်တဲ့အစက၄စင်းရှိရယ်အဲ့၄စင်းလုတ်တဲ့အတွက်ဘာဖြစ်လဲဆိုတော့ကျွန်တော်တခြားသူတွေတပူပြီးဖတ်မိသလိုပို့ပြီးလည်းမြင်ရတယ်စာအုပ်တော့ကိုကျွန်တော်စိတ်ထဲကိုလည်းအတကုံဆွဲသွားမယ်ဆိုရွားရဲ့အပြည့်ဘာဖြစ်လာလဲဆိုတော့ကျွန်တော်ဟိုကျွန်တော်လူငယ်တွေအတွက်အကျိုးရှိမယ်အများကြီးအကျိုးရှိရကွာကျွန်တော်စောင်းတုပ်ဖက်လိုက်တယ်ရလာပြီဆိုတော့အဲ့တော့ဘာလဲဆိုတော့ကျွန်တော်အလုပ်တွေမအားရရမနဲ့အစိုးရထပြီးတော့ကျွန်တော်စောင်းတုပ်ကိုပြီးအောင်ဖက်တယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲ့ဒီ mandate အဖြစ်ဖြစ် clear ဖြစ်လာတယ်လို့ပို့ပြောင်းနေ knowledge ကျွဲဝလာတယ်ပေါ့နော်အဲ့ကြောင့်ကျွန်တော် negative check နေနေဘာလို့ဆီနေလဲဆိုတော့ကျွန်တော်စောင်းတွေဖက်စီခြင်းနေ negative check ကကြတော့နံပါတ်1ချက်ကကြတော့ကျွန်တော်ဘာရှိမလဲဆိုတော့ကျွန်တော်တို့ decision making ကိုကျွန်တော်တွေမြင်မြင်ထားစေခြင်းတယ်။ဘာလို့ decision making ကိုမြင်မြင်ထားစေခြင်းလားလဲဆိုတော့ကျွန်တော်တွေဟာအများစုကဘာဖြစ်လဲဆိုတော့ဟိုအင်းအင်းငါဝါလုံးနေအများရယ်ကွာငါလောက်ရကောင်းမလားမလို့ကောင်းမလားဒီလိုအပြဲတိုင်ပတ်နေပေါ့နော်ငါမနဲ့အစိုးရထားရင်ကောင်းမလားမလို့ရကောင်းမလားမနဲ့ကြရင်လည်းငါဘာလုံးရင်ကောင်းမလဲညာလုံးမလားသတ်သမီးကျွန်တော်ဒီလိုမျိုးအတွေးရအသေးများလို့နေပြီဘာလို့လို့ဘာကံလဲမသိရပြက်တည်းအားလဲဒီမကြီးမတော့နိုင်အောင်များလို့နေအဲ့လိုဖြစ်နေရက်တွေမှာကျွန်တော်တွေကဘယ်လိုလုပ်မလဲပေါ့နော်အဲ့ဒီကဘာလဲဆိုအရေးကြီးဆုံးကဘာလဲဆို decision making ကိုမြင်မြင်အခုထက်ချလာပြီးတော့လုပ်ဖို့လို့အင်းရောက်လုပ်နေလို့များကျွန်တော်အခုခေတ်ကျွန်တော်အရှိမလဲဗီဒီယိုလုပ်ခဲ့ကျွန်တော်အခုခေတ်ကမမြင်ကြံခဲ့မဲ့ခေတ်ကွာလုပ်မှလားမလုပ်လားဒါပဲရှိမယ်ငါဖတ်မှလားမဖတ်လားဒါပဲရှိဖတ်တယ်လို့လို့မဖတ်တယ်လို့လုပ်မနေဖတ်မယ်ဆိုရင်လည်းပြီးအောင်ဖတ်ဟိုရောက်ဒီရောက်မလုပ်နဲ့မလုပ်ဘူးဆိုရင်လည်းလုံးဝမလုပ်နဲ့ decision making ကိုကျွန်တော်ကဘာလဲဆိုအခုထက်ပြက်ပြက်တတလုပ်လိုက်တဲ့အချင်းကိုလုပ်ရမယ်ကိုကကောင်းဆောင်ပိုင်းနေရောက်လာတဲ့ချင်းကြရေးဒါရီကပို့ပြအရေးကြီးလာတယ်ဗောနော team တစ်ခုကိုလီးလောက်ရတဲ့ပိုင်းနေပါတဲ့ချင်းကြရေးကိုကကိုကိုရန်ဆုံးဖြတ်ချက်တွေကိုမပြတ်သားဘူးဆိုရင်ကိုရဲ့နောက်လိုက်တွေကလည်းဘယ်လိုမှအဆင်ပြေနိုင်မှာမဟုတ်ဘူးဗောနော်အဲ့တော့ဘာလို့ရမလဲဆိုတော့ decision making ကိုကျွန်တော်တွေအခုထက်ပို့ပြမြင်မြန်တွတ်တွတ်လောက်ရမှာအဆင်ပြေမယ်ဗောနော်မဟုတ်ဘူးဆိုရင်ကျွန်တော်တွေအနောင်တာကအထိဘယ်လိုမှ leading level ကိုရောက်မှာမဟုတ်ဘူးဗောနော် management level ကိုရောက်မှာမဟုတ်ဘူးကိုကသမယိုးကျဟိုနောက်လိုက်သူများ decision ချပဲ live လုပ်နေမှာဆိုရင်တော့ stay ချရဗောနော်ဟုတ်ပြီကျွန်တော်နောက်ထပ်နံပါတ်3ချက်ကကြာတော့ဘာဖြစ်မလဲဆိုတော့ကျွန်တော်ဘာလဲတရားထိုင်တဲ့ meditation လုပ်တဲ့အချိန်ပေါ့နော်ဟို meditation လုပ်တဲ့အချိန်ကရင်ကျွန်တော်ဘယ်လိုလုပ်စီခြင်းလဲဆိုတော့ဥမာကျွန်တော် YouTube မှာဗီဒီယိုလေးကျွန်တော်ဒီနားမှာလိုက်ရှာအနေရဟိုကျွန်တော်ဗဒီလေးပေါ့နော်ဗဒီဟိုဗဒီကကြာအဓိကကြာစိတ်ညင်အောင်လုပ်တော့ပေါ့နော်စိတ်ညင်အောင်လုပ်တဲ့နီလန်းလေးရအဲဗဒီလေးလည်းလုပ်လို့ရတယ်ကျွန်တော်တရားထိုင်တဲ့ leading ကိုကျွန်တော်ပို့ပြီးလုပ်စီခြင်းနဲ့ recommend ပြီးကျွန်တော်ကိုယ်တိုင်လည်းအခုလူငယ်တွေပြောပြီပေါ့နော်ကျွန်တော်ကိုယ်တိုင်အမေပုံမှန်မလုပ်ဖြစ်ဘူးကျွန်တော်လုပ်တေးရက်ကို5မိနစ်3မိနစ်ဟိုရက်ချားလေးပဲလုပ်ဖြစ်နေပေါ့နော်တကယ်ကိုစစ်စတက်ဖြစ်ဖြစ်ကျွန်တော်တရားမထိုင်ဖြစ်နေဘူးပေါ့နော်အဲ့တော့ကျွန်တော်ကိုယ့်အကိုတရားထိုင်မှု challenge ကိုကျွန်တော်စပြီးလုပ်ချင်တယ်ပေါ့နော်ဟိုကျွန်တော်အခု idea လေးရလာလို့ပေါ့နော်ဗီဒီယိုရိုက်နေတယ်ကျွန်တော်ရဲ့ဒီအခုလူငယ်တွေကို group habit တော့အပြောင်းလဲဖြစ်နေတဲ့လူငယ်သီးသန့်ပေါ့နော် habit အပြောင်းလဲလုပ်ပေးမယ် plan တွေစိုးပေးမယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်စိတ်ဝင်စားလာပေါ့နော်စိတ်ဝင်စားခြင်းကြာရင်ကျွန်တော် Telegram link လေးချပေးမယ်ချကြည့်ပေးချပေးကျွန်တော် post တင်လဲတင်ပေးပါဘောနော်စိတ်ဝင်စားတဲ့သူကျွန်တော် comment မှာ yes လို့ရေးပေးခဲ့ပေါ့နော်ကျွန်တော်အဲ့ group လေးလုပ်ပြီးတော့ကျွန်တော်အဲ့ထဲမှာကျွန်တော် habit တွေဘယ်လိုအပြောင်းလဲလုပ်မလဲကျွန်တော်နဲ့အတူတူဘယ်လိုအကုန်လုံးအတူတူပေါ့နော်ပြောင်းလဲကြမှာပေါ့နော်အဲ့ habit program မှာကျွန်တော်အဲ့အလေးလဲစိတ်ကူးရအောင်ပါပေါ့နော်လုပ်ချင်တာပေါ့နော်လုပ်ချင်တဲ့ချိန်တိုင်းကျွန်တော်အဲ့ link လေးချပေးမယ်ပေါ့နော်အဲ့ဒါကြောင့်ဘာလဲဆိုတရားထိုင်နေအလေးချင်းတရားထိုင်နေချိန်တိုင်းကျွန်တော်ဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲ့အာရုံစိုက်မှုပူပြီးတော့ကောင်းလာတယ်အာရုံစိုက်မှုကောင်းလာတဲ့ချိန်တိုင်းဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲ့အလုပ်တွေလုပ်တဲ့ချိန်တိုင်းဒီပေါ်ပေါ့နော်ကျွန်တော်ရဲ့ပုံမှန်ဟို productivity ရောဘာလို့ဆိုတော့အဓိက focus ကနေအဓိကဖြစ်တယ်ပေါ့နော်ကျွန်တော်အလုပ်တစ်ခုကိုလုပ်တဲ့ချိန်တိုင်းဘာကြောင့်မပြီးရလဲဆိုတော့ကျွန်တော်ကဘာလဲဆိုတော့အယုံမဆိုင်နိုင်လို့ပေါ့နော်ဟိုရာလုပ်လိုက်ဒီရာလုပ်လိုက်ဆိုတော့ကျွန်တော်ဒီလုပ်ကတန်တရားလဲနေမပြီးတော့အကျိုးရည်တန်တရားလဲဒီလိုမျိုးဖြစ်တယ်ပေါ့နော်မဟုတ်ဘူးကိုက productivity အကောင့်လုံးမယ်ကိုကလုပ်ချင်တယ်ဆိုရင်ကျွန်တော်ဘာအလုပ်ပြီးမြောက်နိုင်ဆိုမြင်ချင်တယ်ဆိုပြီးပေါ့နော်ကျွန်တော်တွေကအောင်စိုက်မကောင်းလုပ်ဖို့လိုတယ်အကောင်းဆုံးနည်းလမ်းကကျွန်တော်ခုနပြောခဲ့သလိုခန္ဓာကိုယ်နဲ့စိတ်နဲ့ကိုတတိုင်းကြအောင်လုပ်ပေးရပါလဲဆိုတော့တရားထိုင်နေအလေးချင်းတရားထိုင်နေဆိုတော့ဘယ်ပုဒ်သားပါလဲဘယ်ဘာသာဝင်ဆိုလုပ်လို့ရရကွာကျွန်တော် limit ဖြစ်နေတာကျွန်တော်ဆိုရင်လည်းဘာသာရေးရမှာတခုမှကို့အတွက်ဟိုဟိုကမဖုတ်ဘူးပေါ့နော်ကျွန်တော်ဆိုရင်အတိကကောင်းတဲ့ဟာရယ်ဆိုကျွန်တော်အကုန်လိုက်ယူလိုက်တယ်ခရစ်စတန်မှာကျွန်တော်ကောင်းတဲ့ရည်ကောင်းတဲ့ရှိတာကျွန်တော်ကောင်းတဲ့အချက်တွေယူလိုက်တယ်အစ္စလာမ်မှာကောင်းတဲ့ရှိတာကျွန်တော်ကောင်းတဲ့ချက်လေးယူလိုက်တယ်အဓိကကွာကျွန်တော်မြင်တာကလောကမှာကောင်းတာအလုပ်နေဘူးပေါ့နော်ဘယ်ဗုဒ္ဓဘယ်ဘာသာကောင်းတယ်ဒီဘာသာကောင်းတယ်ဆိုတာတခုမှမရှိဘူးပေါ့နော်အကုန်လုံးကတူတူပဲလို့ကျွန်တော်ယုံကြည်ရဲအကုန်လုံးသူ့ဟာနေသူကောင်းနေလို့ထိတ်ဆုံးရောက်နေအောင်ဘာသာရဲ့အဲ့ဘာသာရဲ့ကွာကောင်းတာလေးကြီးပဲရွေးပြီးတော့လုပ်မယ်ဆိုရင်ကျွန်တော်ကလုံးဝ
်ဆိုဖိုင်ပေါ့နော်ကျွန်တော်အဲ့လိုခံရပါပေါ့နော်အဲဒါမျိုးလေးရှိမယ်ခရစ်ယာန်တွေဆိုဘာဖြစ်လဲကျွန်တော်တိုက်တဲ့ချက်တွေဆိုသူတို့အရင်သီးလုံးနေပေါ့နော်သီးလုံးတာလေးတွေ့ရတယ်ဘဝကိုပျော်ပျော်နေရယ် simple life ပေါ့နော်အဲ့လိုမျိုးတယောက်နဲ့တယောက်အရင်ကူညီတတ်တယ်ဒီလိုမျိုးကြီးကကျွန်တော်အတူယူတတ်တယ်ပေါ့နော်ဟိုတိဗုဒ္ဓဘာသာမှာဆိုဘာကောင်းလဲအာသူတို့ကဒီအောင်ဆုဆိုင်မှုကောင်းအောင်လုပ်တဲ့နီးကိုအောက်ကိုကိုးတဲ့နီးအများကြီးတင်ပြီးရယ်အဲဥမာဟိုမိမိတီတာကိုးကွယ်ရအောင်ပါအဲ့လိုမျိုးစကပုံတွေအဲ့ဆာဖျောက်ကုန်ရင်ဟောခဲ့ရတော့ကိုကိုအဓိကကိုးကွယ်ဖို့ပဲဗောနော်ခုရစိတ်ကုန်နိုင်အကုန်နိုင်နေတို့တကယ်ကျွန်တော်တွေအဓိစိတ်ကိုအကောင်းဆုံး control လုပ်နိုင်နီးလန်းတွေသင်ပေးရဗောနော်ဘုရားဘာသာမှာကြောက်အဲ့လိုမျိုးရှိမယ်အာပြီးတော့အဲအစ္စလမ်နေမှာဆိုရင်မရှိလဲဆိုတော့ကျွန်တော်တွေဟိုကျွန်တော်တေချာတော့မသိဘူးဗောနော်ဟိုသူတို့ဒီမှာဆိုရင်အရက်မတောက်နဲ့အရက်တောက်တာလောကမကောင်းဘူးလို့ပြောရှိရဗောနော်အဲ့တော့အရက်မတောက်ဘူးရှင်းနေအောင်ဗောနော်သူတို့စီကကောင်းတဲ့ချက်လေးယူလိုက်တော့ကိုယ်မှာကောင်းလာရပဲသူသူစည်းလိုက်တော့ပုံလို့ကမိုက်တယ်ဗောနော်အဲ့လေးလေးရှိအဲ့တော့ကျွန်တော်ပြောချင်တာကဟိုတရားထိုင်နေလေးကြီးကဘယ်ဘာသာဝင်လို့လို့မရရတယ်ဆိုရင် message ကိုကျွန်တော်အဓိကပေးချင်တာဟုတ်ပြီနော်ဘာသာရေးမှာအဲဘာသာရေးဆိုတာလေတရားထိုင်တာနောက်ဆုံးနောက်တစ်ခုကကျွန်တော်ဘာရှိမလဲဆိုတော့ရေတောက်တဲ့အလေးကြီးဗောနော်ကျွန်တော်လူငယ်များဆိုအများဆုံးရေတောက်ဖို့အမြင်နဲ့မေ့နေရများတယ်ရေတောက်တဲ့ချိန်ကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ကဥလိုင်းကြောင်းနေရှင်းပေးရဲ့အပြင်ကျွန်တော်တို့အုံနှောင်းမှတ်နေဆွမ်းအောင်ပါတိုးတက်စေကျွန်တော်ရှင်ဒီ own ဒီ own moment ဆိုတာတိုးတက်ဖို့ဆိုတာကျွန်တော်တို့ habit တွေပဲကွာအဓိကအဲ့ habit တွေကိုကျွန်တော်အပြောင်းလဲလုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ဒီ habit တွေတိုင်းလုပ်မယ်ဆိုရင်ကျွန်တော် own moment ကိုလုံးဝအပြောင်းလဲဖြစ်စေမယ့်အရာတွေပဲစီကြောမစားတာတို့ကျွန်တော်အသီးနဲ့မြင်းများစားတာတို့ရေမြားတောက်တာတို့ဆိုတာဒါ own moment ဆိုတာတိုးတက်စေ။ဘာကြောင့်ရေတောက်ရင် own moment ဆိုတာတိုးတက်လာဆိုတော့ကျွန်တော်တို့ own တော့ကွာအဓိကရေနဲ့အစီရေနဲ့ဖွဲ့စည်းထားတဲ့အရာတုံးကြီးပေါ့နော်အဲ့တော့ရင်တော့ရေမြတ်တောက်မှာကျွန်တော်တို့အုံတော့ကအမြဲတမ်းစူပီးနေပါအုံတော့ချောက်ထားပဲပါလေဆိုတော့ဟိုမှာစိုက်ပြန်လာတက်တော့ပါဘောနော်ဘာမှစဉ်းစားလို့မရရေတက်တွေခန့်ချောက်လာခန့်လာကိုယ်မှာအဲ့ချိန်ကျဘာလို့လဲဆိုတော့ကျွန်တော်ရေမြတ်တောက်ပေးရမယ်ဒီနေ့ကိုယောက်ျားလေးအနေနဲ့ဒီ6လီတာလောက်တောက်တင်တယ်ပေါ့နော်အမျိုးသမီးအနေနဲ့3လီတာတောက်တင်တယ်အဲနောက်တစ်ခုနောက်တစ်ချက်အနေနဲ့ကျတော့နံပါတ်5တစ်ချက်အနေနဲ့ကျတော့ဘာလဲဆိုတော့ကျွန်တော်တို့ကလေးကျင်ကလုတ်တယ်လေးကျင်ပေါ့နော်အဲလေးကျင်ကလုတ်တယ်လေးကျင်ကဘာကြောင့်ကျွန်တော်လုတ်စီချင်တာလဲပေါ့နော်ဟိုတရက်ကိုကျွန်တော်တို့ရပါလဲဆိုတော့တရက်ကိုခြေလမ်းလေးပဲရှောက်လိုက်တာပဲဖြစ်ဖြစ်ဒီလိုအလေးချိန်ကလှုပ်ခြင်းအားဖြင့်ကျွန်တော်ကပါလဲအုံလုံးမနေဆွမ်းပါပို့ပြီးတော့တိုးတက်စေသလိုကျွန်တော်ရမန်တာစိတ်ကိုခံတော့ကိုပို့ပြီးကျမ်းပါစီကျွန်တော်တို့ရပါလဲဆိုတော့ကျွန်တော်ဒီခံတာဆိုပါလဲဆိုတော့ကားနဲ့တူပဲပေါ့နော်ကျွန်တော်လိုချင်ဘယ်ဘာလို့ကားလဲဆိုတော့ကျွန်တော်ဘဝပန်းတိုင်တွေကိုအရောက်ပို့ပြီးမယ်ဒီကားကြီးဖြစ်တယ်ကျွန်တော်ကဒီကားကို maintain မလုပ်ဘူးဒီကားကိုပြစ်ဆက်လက်ခံထားမယ်ဒီကားကိုပြစ်ထားမယ်ဆိုရင်ကျွန်တော်ဘယ်လိုမှမိုင်အဝေးယူသွားနိုင်မှာမဟုတ်ဘူးပေါ့နော်အဲ့တော့ my way ကိုတွားနိုင်ဖို့အတွက်ဆိုအရေးကြီးဆုံးကပါလေကျွန်တော်တို့ကားကိုကောင်းမွန်စွာ maintenance လုပ်ဖို့အရင်အရေးကြီးရယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကဘလို့မှအဆင်ပြေနိုင်မှာမဟုတ်ဘူးပေါ့နော်ဒါကြောင့်ဒါပေမဲ့ငါအချက်ပြောပါဆိုရင်ကျွန်တော်တို့ကားကိုတေချာ maintenance လုပ်စေခြင်းနဲ့ပေါ့နော် maintain မလုပ်နိုင်ရင်ကျွန်တော်ရေရှည်ကျွန်တော်ပို့အောင်မှာတွားဖို့ဆိုတာလို့မှအဆင်မပြေနိုင်ဘူးပေါ့နော်နောက်တစ်ခုကကြတော့ပါလေဆိုတော့ journaling ရေးတတ်တဲ့အလေးချက်ဟုတ်ပြီကျွန်တော်ဆိုရင် journaling ရေးရကျွန်တော်မေးရပေါ့နော်ကောင်းမွန်ကိုယ်channeling ဘယ်လိုရေးရမလဲပေါ့နော် channeling ဘယ်လိုရေးရမလဲဆိုတော့ကျွန်တော်ပြောရတာနည်းနည်း channeling ဆိုတာကျွန်တော်ရှင်းရှင်းပြောရရင် diary ရေးရပဲအမှန်တကယ် diary ရေးရလည်းမဟုတ်ဘူးပေါ့နော်သူ့ကိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်နားလေအောင်ဒီမေးခွန်းလေးကိုကိုယ့်ကိုပြန်ပြီးတော့ကိုယ့်ကိုပြန်ပြီး reflect လုပ်တာကိုကျွန်တော် channeling ရေးရပေါ့ဥပမာတရက်တာလုံးမှာငါဘယ်လိုအပြောင်းလဲလုပ်ခဲ့လဲဘာအကျိုးကျေးဇူးတွေရခဲ့လဲစသဖြင့်ကျွန်တော်ဒီလိုမျိုးပြန်ပြီးတော့ကိုယ့်ကိုပြန်ပြီးသုံးသပ်တာပေါ့နော်ကျွန်တော်အရေးကြီးတော့ပါလဲဆိုတော့သူများအကြောင်းနဲ့စိတ်ဝင်စားဖို့ထက်ကိုယ့်အကြောင်းကိုစိတ်ဝင်စားဖို့ကဘဝမှာအရေးကြီးဆုံးပဲလို့ကျွန်တော်ယုံကြည်ဘာကြောင့်အရေးကြီးရလဲဆိုတော့ကျွန်တော်လူအများစုကဘာလဲဆိုတော့ကိုစိတ်ဝင်စားဘူးနော်ကိုเจ้าကိုစိတ်ဝင်စားဥမာကျွန်တော်မင်းသားမင်းသမီးတရားရောက်ဘာဖြစ်ပြီဆိုရင်ကျွန်တော်အဲ့ post ကိုအကြာကြီးဝင်ကြည့်ပြီးတော့ကိုတရက်တရက်ဘာလုပ်လဲဆိုတော့တရက်ကို9မိနစ်လောက်အချိန်ပေးခြင်းနေသူကအရန်ရှားတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်ဘွားတွေကဘလို့မှအဆင်ပြေတော့ဘောနော်ဟိုသူများเจ้าနေသူများကိစ္စနေပဲအချိန်ကုန်နေပြီးတော့ကိုเจ้าကိုကြာစိတ်ဝင်စားကိုကဘာကြိုက်မလဲမသိဘူးကိုအခုမေးမယ်ဘောနော်ကျွန်တော်ကိုဘဆရာထက်တဲ့နေရာဘာရှိလဲပေါ့နော်ကိုဘကတကယ်အပြောင်းလဲဖြစ်နေတဲ့နေရာဘာရှိလဲကိုနောက်ငါးနှစ်မှာဘာပလန်ရှိလဲကိုမင်းသမီးနောက်ငါးနှစ်ပလန်ဆိုရင်တော့ကျွန်တော်တို့အကုန်လုံးသိကြလိမ့်မယ်ပေါ့နော်ဟိုမက်ဆီနောက်ငါးနှစ်ပလန်ဘာရှိလဲကျွန်တော်ငါးနှစ်ကြာရင်တော့သူသိကြရဲကမ္ဘာဖလားကစားလို့မရတော့အဲ့လိုပြီးပြောကြလိမ့်မယ်ပေါ့နော်ဒီလိုမျိုးရှိရဲကျွန်တော်ဘာလဲဆိုကိုအကြောင်းကိုထဲသူများအကြောင်းနေနမိတ်တည်းသူတွေအကြောင်းနေပို့ပြီးစိတ်ဝင်စားဒါအဓိကကျွန်တော်ပြဿနာဖြစ်နေပေါ့နော်အဲ့တော့ဘာလဲရမလဲဆို channel လေးရေးပါ channel လေးရေးချင်ကြရင်ကျွန်တော် question လေးသုံးခုမေးစီခြင်းနေပေါ့နော်အဲ့နံပါတ်၁ချက်ကဘာလဲဆိုငါဒီနေ့တည့်ရတာလုံးမှာငါအတွက်အကျိုးရှိဆုံးတစ်ချက်ဆိုရင်ဘာရှိမလဲအဲ့ရနေပြတစ်စင်းငါဘာလဒီပါပေါ့နော်
ဒီနေ့တည်းရတာတော့ဟောငါဘသူ့ကိုကျေသူတင်ခြင်းလဲပေါ့နော်ကိုကျေသူအတင်ခြင်းဆုံးရအသုံးခုကိုရေးမယ်နံပါတ်3တစ်ချက်ကတော့ဘာရှိမလဲဆိုတော့ကျွန်တော်တို့ဒီနေ့ကနေပြီး landing point တစ်ခုရပြီးတော့ now မနေ့ပြန်မှာပို့ကောင်းအောင်မလုပ်မလဲဆိုတော့စဉ်းစားအဲ့ဒါပါလဲဆိုတော့ကျွန်တော်ပြောနေတဲ့စောင့်မှုလေးနေမယ်ကျွန်တော်တို့အကုန်လုံးမနေ့ကတည်းကပို့သားရမယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်မနေ့ကတည်းကတောင်းဘာလို့မလဲ channel link ပုံမယ်ရေးရလို့ရေးပါလို့ကျွန်တော်ဟိုတောင်းဆိုခြင်းတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ channel link ရေးရဲ့အလေးချက်ကတကယ်ကောင်းတဲ့အလေးချက်ပဲလို့ပေါ့နော်ကျွန်တော်ကျန်ပြီးသိနေတယ်ဘာမှမခတ်ဘူးပေါ့နော်ကျွန်တော်ခုနပြောရဲမိကုန်းလေး၃ခုကိုပဲသိချာမေးမယ်ဆိုရင်ကျွန်တော်လည်းပို့ပြီးတော့အဆင်ပြေလာနိုင်တယ်ပေါ့နော်ဟုတ်ပြီနောက်ဆုံးတစ်ချက်ကကြတော့ဘာလို့ဆိုတော့အရင်အရေးကြီးဆုံးကျွန်တော်မြန်မာနိုင်ငံမှာအဓိကပြဿနာဖြစ်နေရပေါ့နော်အဲ့ဒါဘာလို့ကြတယ်ဆိုတော့ life long learner mindset လူတိုင်းမှာမရှိကြဥပမာကျွန်တော်လူကြီးလူအခုပတ်ဝန်းကျင်လူကြီးတွေပဲကြီးကြီးလာသူတို့ဘာကြောင့်စားရမလေလာတော့မသိဘူးတော့လေရှင်းရှင်းလေးပဲငါအသက်ကြီးသွားရင်ငါဘာလို့တော့မှလဲငါအသက်ကြီးနေပြီငါဘယ်လိုလုပ်တော့မလဲကျွန်တော်အဖိုးဆိုရင်အခုချိန်ထိစာအုပ်တွေဖတ်နေတော့အမြဲလေ့လာနေတော့မဟုတ်တော့အဲ့တော့ဘာလဲဆိုတော့သူ့ရဲ့ mental အမြဲတမ်း clear ဖြစ်တယ်ပန့်ကျင်ရတယ်သူများထက်ဟိုကောင်းနေတော့မှာပေါ့နော်အခုချိန်ထိအသက်80ကျော်တဲ့အချိန်ထိအောင်ဘာလဲဆိုကျွန်တော်သူများရဲ့ပြောရင်တော့အဲ့လောက်ယုံမှာမဟုတ်ဘူးပေါ့နော်အမြဲလေ့လာနေလူတယောက်ရဲ့အုံနောက်ကအမြဲ refresh ဖြစ်နေပြီသူ့ရဲ့ thinking ကလည်းပို့ပြီးကောင်းစီ clear ဖြစ်စီရပေါ့နော်အဲ့ရနေတော့ landing point ဟိုသူများရဲ့တိတ်မပညာရှင်တွေပြောရခဏထားအောင်ကျွန်တော်လက်တွေ့ဒီအောင်မြင်နေရပေါ့နော်အဲ့တော့ဘာဖြစ်စီခြင်းလဲဆိုတော့ကျွန်တော်လူငယ်တွေကိုဒီတကယ်တို့ပြီးចောင်းပြီးရင်တော့မဘာဖြစ်စီခြင်းလဲဆိုတော့အမြင်လိလာရင်တော့ဘယ်တော့မှမရက်စီခြင်းဘောเนาะဘာလို့လဲဆိုတော့ကျွန်တော်လိလာလိုက်တာ ਨੇ လိလာရက်လိုက်တာ ਨੇ ကျွန်တော်ရဲ့အုံနောက်ရဲ့ neurons တွေကတိတ်သွားမှဖြစ်တယ်တိတ်သွားခြင်းကဘာလဲဆိုတော့ကျွန်တော်ရဲ့ဒီ thinking ပတ်ဝေးရလဲအုံနောက် neurons တိတ်ပြီးဆိုဘာလဲဆိုတော့ကျွန်တော်စဉ်းစားအရင်ငင်းငင်းကကျွန်တော် design တွေဆွဲထားတဲ့ဒီဝေးကြီးပတ်ဝေးကြီးရှိရဲ့အဲ့ပတ်ဝေးကြီးကလည်းအကုန်လုံးပြတ်တောက်သွားမှဖြစ်တယ်ပြတ်တောက်တဲ့ဖြစ်ကျွန်တော်စဉ်းစားပုံစံကြီးကလည်းလုံးဝကွက်ထွက်သွားပြီစေးသားနိုင်တော့သူများလည်းမတွေ့တော့မှတ်ညံမိလာတာရော့လာဒါမျိုးဖြစ်လာဘာလဲဆိုတော့အဲ့လေးလောင်ကိုရက်လိုက်ကြလို့ကျွန်တော်လူကြီးအမိတက်လိုက်တာမိတက်လိုက်ရှင်းရှင်းလေးပဲဒါဘာလဲဆိုတော့တင်မှုကိုရက်တက်လိုက်တာကျွန်တော်လူငယ်ချောင်းမောင်ရှိတက္ကသိုလ်ထိပဲသင်ရမယ်ပညာသင်ရမယ်တက္ကသိုလ်ပြရတဲ့အလုံးလုံးအောင်မဒီလို limit ကြီးထားတာဘုံကအပားဆုံး limit ကြီးလို့ကျွန်တော်ပြောချင်တယ်ဆယ်ရဘွားမဟုတ်တက္ကသိုလ်ဘွားမဟုတ်တကယ်ဘွားဆိုအာကျွန်တော်လက်ရှိပြစ်ဆုံး episode ပတ်မှာအကောင်းဆုံးဘယ်လိုနေထိုင်မှသာကျွန်တော်နောက်နာကက်ကပို့ပြီးတော့ကောင်းလာမှာဖြစ်တယ်မဟုတ်ဘူးဆိုရင်ကျွန်တော်တော့ဘောကဒီပုံစံဒီတိုင်းပါเนาะဒီခြုံချွားရဲ့ဘယ်တော့မှထွက်နိုင်မှာမဟုတ်ဘူးလို့ကျွန်တော်ပြောခြင်းတယ်ဟုတ်ပြီကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရေးလိုက်ချင်ပါတယ်ခင်ဗျကျွန်တော်ဒီ happy 9ခုကိုအနာဂတ်မှာ2023မဟုတ်တက်လုံးဘောကတက်တော့ကျွန်တော်လုံသွားမယ်ဆိုရင်လုံးဝကျွန်တော်ဘောကလုံးဝအပြောင်းလဲဖြစ်ပြီလို့ကျွန်တော်ပြောခြင်းတယ်ကျွန်တော်ပြန်ပြီး reflect လုပ်ပေးပါမယ်เนาะနံပါတ်1တစ်ချက်ကကြာပါရှိမလဲဆိုတော့ကျွန်တော်တွေကစာအုပ်ဖတ်တဲ့အလေးချင်းလုပ်မယ်တရားထိုင်တဲ့အလေးချင်းလုပ်မယ်လေ့ကျင့်ခံလုပ်တဲ့အလေးချင်းလုပ်မယ်ပြီးတော့ဒီရည်ရည်တောက်တက်တဲ့အလေးချင်းလုပ်မယ်ပေါ့နော်ပြီးတော့လေ့ကျင့်ခံလုပ်တက်တဲ့အလေးချင်းလုပ်မယ် journaling ရေးတတ်တဲ့အလေးချင်းလုပ်မယ်နောက်ဆုံးတစ်ချက်နေနေကအရေးကြီးဆုံးမဖြစ်မနေလုပ်ရမယ့်အရာသင်ယူမှုကိုဘယ်တော့မှမရက်တက်လိုက်ဖို့အရေးကြီးတယ်သင်ယူမှုရက်လိုက်တဲ့ရက်တက်လိုက်တဲ့နေ့ကကျွန်တော်ဘုရားတိတ်ဆုံးတဲ့နေ့ပဲမလို့ပေါ့နော်ဒါကြောင့်ကျွန်တော်ဒီနေ့အဲဒီမှာပဲကျွန်တော်ဗီဒီယိုလေးကိုရက်လိုက်ချင်ပါခင်ဗျအဆုံးထိကြည့်ပြီးအတူတူကြည့်စီကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တွေအကုန်လုံးမနေ့ကတည်းကပို့ပြီးတော့တားပါ